လာမဲမီလာအတွင်းအေရရီမြေကြီးမှာမြကြီးနာမြို့မှမြင်းမှုမြို့အထိမြေကျောင်းတရှောင်းမှာခွနပေမှ၁၀ပေခန့်အထိမြင့်တက်လာနိုင်လေလို့မောလီဝတာ၌ဇလားဖီတာဌာနရဲ့မြေရီကျွတ်တင်ခံမှန်းထုတ်ပြန်ချက်အရာတိရပါပါ မော်လီဝေတာနေဇလဘေတာညွှန်ကြားမှုဦးစီးဌာနမှဧပြီလ28ရက်ကထုတ်ပြန်တဲ့2021ခုနှစ်မေလအတွက်မြေ yi ခံမှန်းချက်မှာအေရရီမြေ yi ဟာမြေကြီးနာမျိုးပေါမောမျိုးရွှေကူမျိုးကတားမျိုးတပိတ်ကျင်းမျိုးမန္တလေးမျိုးသခိုင်းမျိုးနဲ့မြင်းမှုမျိုးတို့မှာခွနပိမဆယ်ဝိခန့်ပခုတ်ကူမျိုးညာဦးမျိုး6မျိုးမင်းမှုမျိုးမကွေးမျိုးအောင်းလံမျိုးပြီးမျိုး စိတ်တာမြို့ဟင်ဒရာမြို့နဲ့ဇလုံမြို့တို့မှာ3ပေမှ6ပေခန့်လက်ရှိရေမှတ်များအထက်မြင့်တက်လာနိုင်တယ်လို့ထုတ်ပြန်ထားပါတယ်။ထို့တူချင်းတွင်းမြို့ဟားခန်းနီမြို့ဟ ோம் မလီမြို့ဖောင်းပြီမြို့မော်လိုက်မြို့နဲ့ကလေးဝမြို့တို့မှာ5ပေမှ8ပေခန့်မင်းကင်းမြို့ကနီမြို့နဲ့မုံရမြို့တို့မှာ3ပေမှ5ပေခန့်လက်ရှိရေမှတ်တွေအထက်မြင့်တက်လာနိုင်တယ်လို့ထုတ်ပြန်ထားပါတယ်။ အဲဒီဘယ်လာနစဆိုင်ရဲ့တိုင်းထွာထုတ်ပြန်ချက်များအောက် AIR မြစ်ကြောင်းတလျှောက်မှာမြေကြီးဟာမန္တလေးမင်းဘူးမကွေးမြို့တွေမှာညောလိုက်ထုတ်ပြန်ထားတဲ့ရေနေအမှတ်တွေအောက်ရောက်ရှိလျက်ရှိတယ်လို့သိရပါတယ်။ AIR မြစ်ကြီးမန္တလေးရေအမှတ်မှာအခုဧပြီလတတိယပတ်အတွင်းတဘေနီဘခန့်အထိမြင့်တက်လာပဲမဲ့ ဧเบလာ၂၈ရက်နေ့မြေကြီးတိုင်းထွာထုတ်ပြန်ချက်အရ၂၉၂စင်တီမီတာသာရှိတာကြောင့်မန္တလေးမြို့ရဲ့ရေနေမြက်ဖြစ်တဲ့၃၆၀စင်တီမီတာအောက်မှာသာတည်ရှိလျက်ရှိပါတယ်